အလုံးကိုယေရှုနာမနဲ့ရှလောမ်လို့နှုတ်ဆက်ပါတယ်အချင်းချင်းရှလောမ်ဆိုပြီးမှလောဝချင်းရိုက်ကြရအောင်ဒီကနေ့ကျွန်တော်တို့လူဘဝရဲ့လူရဲ့လို့ဖြစ်လာတဲ့အခါမှာလူဘဝထဲမှာရင်ဆိုင်ရတဲ့အရာတစ်ခုစီထဲမှာ จ้องด้วยอะไรอย่างตะคู่สีได้มาจมารุเนี่ยบวชกูอจีมาสงซวยช้าได้หาตะคู่สีได้อะไรก็บาเลยสรอกจောက်ย่นชินผิดสามแว้ภีกันนี้สรยังจောက်ล่ะจောက်เดไดรเวอร์ไลเซนส์ภีกันนี้โบจောက်กาม้องนี่เนี่ยล่ะบาเพล่จောက်นี่ล่ะ ပါကြောင့်လေတခုခုဖြစ်မလားဆိုပြီးမှတွေးချိန်ပြီးမှကြောက်ရွံ့တဲ့အရာဆိုတော့ကျမတို့ရဲ့ဘဝမှာအဲ့ဒီကြောက်ရွံ့ခြင်းတွေကကျမတို့ရဲ့ဘဝကိုဘာဖြစ်စေလဲဆိုရင်ခြေတလန်းနောက်ကျစေတယ်ကြောက်ရွံ့ခြင်းကကျမတို့ရဲ့ဘဝထဲမှာနေရာယူလာပြီဆိုရင်အဲ့ဒီလူရဲ့ဘဝသက်တာမတိုးတက်တော့ကြောက်ရွံ့ခြင်းနဲ့နှလုံးသားထဲမှာကြောက်ရွံ့နဲ့စိတ်နဲ့ပြည့်လာပြီဆိုရင်လူတွေကိုမရင်ဆိ
ကျောင်းရုံနေတဲ့လူတယောက်ကလေဘလို့ပဲနေလဲဆိုရင်အိမ်ထဲမှာတယောက်တည်းပဲနေတတ်တယ်တကယ်နဲ့အဲ့ဒီကျောင်းရုံခြင်းတဲ့ကျောင်းရုံနဲ့စိတ်တွေထက်ကနေလူမျိုးဖွဲ့ရမျိုးပြောခဲ့သူပဲကောင်းကြီးခြားပေးပါစေအာမင်အဲ့ဒီကျောင်းရုံမှုတွေနေရာယူလာပြီဆိုဘာဖြစ်လာလဲဆိုတော့ယေရှုကိုယုံကြည်နေပါလျက်နဲ့ကျမတို့ရဲ့ယုံကြည်ခြင်းတဲ့တပြေးပြေးနဲ့မေးမိလာ အရင်တော့ယေရှုကိုဖျားပြုခဲ့နမိတ်လက္ခဏာတွေယုံကြည်ခဲ့တယ်ဒါပေမဲ့အတွင်းနှလုံးသားတောင့်တနေရတဲ့မှာကြောက်တတ်တဲ့စိတ်နေရာယူလာပြီဆိုလို့ရှိရင်ဖျားကိုအရင်တော့ယုံကြည်တယ်လို့မယုံကြည်နိုင်တော့ဘူးဖျားပြုမဲ့နမိတ်လက္ခဏာတွေကိုမမျော်လင့်ရဲတော့ဘူးဒီကနေ့ကျမတို့ရဲ့ဝိညာဉ်ရတတ်တာထဲမှာကျမတို့ကိုမတိုးတက်စေဘဲနဲ့ရက်တန့်စေတဲ့အရာ မတော်တဆေပဲနဲ့နောက်ပြန်ချင်လန်းလန်းစေတဲ့အရာတစ်ခုစီတိုင်းဒီကျမတို့ရဲ့ကြောက်ရွံ့မှုတွေဖြစ်တာဖြစ်နေတယ်။ရောက်စတဲ့နားလည်နိုင်မို့ဘုရားကောင်းချီးပေးပါစေ။အာမင်။အထူးသဖြင့်မြန်မာနိုင်ငံသူနိုင်ငံသားတွေပို့ကြောက်တတ်တယ်။ဟုတ်လားမသိဘူး။ဟုတ်တယ်။ဆက်စင်ဘူးလဲသူကြောက်လုံးလို့လေဒီလိုလာဖို့လင်းရင်ပေါ်မှာဘလို့လောက်မလဲ။ဟုတ်ပြီမ။ อังกฤษสกาပြောတာฉิริเล็ดเนี่ยย้อมเนี่ยဆိုတော့သူမနေ့ကပြောတဲ့ဟာပါနောက်ဆုံးလင်းလည်းအမေကပြောတယ်တဲ့လင်းမဲကဘာလဲမသိသူ့ကိုပြောလိုက်တာလေသူက yes လို့ပြောလိုက်တော့လင်းမဲချက်ချင်းဘီယာတူလာချပေးတယ်အာနော်နော်နော်ဝါတာလို့ပြောတာเนี่ยဆက်စစ်ဘူးသားကြောက်နေမယ်ဆိုကျွန်တော်ဒီနေ့တွေ့ရမှာမဟုတ်ဘူးအာမင်အာမင်ဖျားရှိတယ်ဆိုတဲ့ယုံကြည်ခြင်းနဲ့ခြင်လန်းလာတဲ့အခါမှာ အင်္ဂလိပ်စာတက်တာမတက်တာနဲ့ဖခင်ရဲ့တက်နိုင်ခြင်းကိုယုံကြည်ရောတာဖြစ်တယ်။ဟာလေလုယာ။အာမင်။ကျွန်တော်ဒီနိုင်ငံမှာတစ်ချက်သဘောကျတာရှိတယ်။အဲ့ဒါဘာလဲဆိုရင်ကလေးတွေကိုမကြောက်တတ်အောင်သင်ပေးတယ်။အာမင်။ကျမတို့တွေကညီမနိုင်ငံမှာကြောင်းပါဆိုလို့ရှိရင်ဆရာမကနာမည်ခေါ်ပြီးမှအရှိခေါ်ပြီးဆိုကြောက်နေတာ။လက်ပိုက်ပြီးတော့လက်ပိုက်ပြီးကြောက်လို့သလိုနေတာ။ အဲ့ဒီကျင့်ရဘယ်ဖြစ်ပါလာလဲဆိုအော်စတြေးလျဖြစ်ပါလာအော်ဖီဆာရှေ့ရပြီဆိုတော့ yes အဲတခါလဲသတိစပီးတာဆိုတော့ဒီနိုင်ငံကခါချမတူတာလက်ပိုက်တယ်ဆိုလို့ရှိရင်အဖြူတွေကလေစိန်ခေါ်တယ်လို့ထင်တာဖြစ်တယ်ကျွန်တော်လက်မပိုင်ဘူးဘုရားကောင်းကြီးပြပါစေအာမင်အဖြူတွေဘာမှမနေနဲ့ငါတို့စိန်ခေါ်တာလားလို့အကောင်သေးသေးလေးနဲ့စိန်ခေါ်တယ်ထင်းသေးမှာဆိုလို့ခါချမတူတာကိုပြောချင်တာပါ အဲ့မဲ့ကျမတို့တွေကမြန်မာပြည်မှာဆိုရင်တော့လက်ပိုက်တယ်ဆိုတာပါလေဆရာမကိုရိုးသေးတာပဲဖြစ်ဖြစ်ကြောက်တာပဲဖြစ်ဖြစ်လက်ပိုက်ထားတာဖြစ်တယ်ဒီနိုင်ငံမှာတော့လွတ်လွတ်လပ်လပ်နဲ့ကလေးတွေကိုငယ်ငယ်တည်းက train ပေးတာဖြစ်တယ်ဖရိတ်ဆက်လို့ကျမအရင်ကဝမ်းမြောက်တာဖြစ်တယ်ဆိုတော့ကျမတို့ကလေးတွေဆိုလို့ရှိရင်ခင်ဒီကလေးကအတန်းထဲမှာထပ်ပြီးမှသူတို့ကိုစကားပြောခိုင်းပြီကျမစဉ်းစားတယ်ကျမတို့မိသားစုဆိုလို့ရှိရင်
English saka ma pyo de mi ta su chin saka ne jama saka ne be pyo de mi ta su phit de twa cha kidney tat de kha ma ayan so yin ne le ko kle ya jama English lo ma pyo da ma da ma a shi ma kho bi ma siam ma ga pyo lo le tharo pyo lai lo le a sin pye twa la be so jama ba do lo ma la le so di na nya kle de ko ngeng ngeng de ga lu re a shi ma ma chaut da a lu re ko ma chaut be ne respect ni ne yo yo de de sat sat da ngeng ngeng de ga train pay bi da phit de amen So, d i n a n g a k a l i r i g a machaut a b u Jamaro dima s h e k l i r a d a nene s h a t i r e t a i nene c h i l a r e y o a l o s h i n Jamaro shima c h a m a m o d o a r i c h e n j a jamaro atama t a y a n e p a y a g o y u t e t a f o t o n d e b e b o p h e t e Hallelujah! Amen! c h a u d i n e c h a u y o j i n s u r a g a b o w a m a l e c h a u y o m u r i n e y i n s a i n a b i s o y b o w a y e j a m a r i a n a l o n g t a d o n g t a n i a r e m a m a t e i s e k l i g a c h a u y o m u a n e y a y u l a y e မိတ်ဆွေရဲ့အတတ်တော်ကိုယ်ပိုင်ကိုပြန်စဉ်းစားကြည့်အရင်တော့ကလုတ်ခဲ့ဘူးတဲ့ဟာလေအခုမလုတ်တတ်တော့ဟုတ်ပါသလားဟုတ်ပါရဲ့ကြောင့်ဒီကနေ့လူတွေကိုကြောက်ရွံ့တတ်ခြင်းပြဿနာတွေကိုမရင်ဆိုင်ဘဲနဲ့ကြောက်ရွံ့တတ်ခြင်းဘာမှောက်တဲ့ကိစ္စလေးတွေကိုကြောက်ရွံ့တတ်ခြင်းလုံးဝရေပြောသွားပါစေအာမင်ဟာလေလုယာကြောင့်တောက်တန်စရာကြီးကဘာပြောသလဲဆိုရင်ဒီကျမ်းပိုက်ကိုအတူတူကဖ
독단장 칸지 29 담마항전 사면나 682 마 시바레 독단장 칸지 29 앙에 25 독단장 칸지 29 앙에 25 독단장 칸지 29 앙에 25 삼년아, 차우야, 코나산네. 아, 시바레. 또, 담아하우자 마바. 또, 단자, 간지, 나사고, 앙에, 나사가. 디, 노코바도, 고로자마, 아, 두루와, 파치마레. 노코바도, 웨카이, 나, 두루와, 파야. Proverbs, Proverbs, chapter 29, verse 25. 또, 단자, 간지, 나사고, 앙에, 나사가. 파야, 1, 2, 3. 루고, 차우연진, 더 보디. 정위고 창자리 타라피아고 콜롱도 두부가 롱총레이 할렐루야 양파매 나비카 1, 2, 3 루고 정윤진 the body 정위고 창자리 타라피아고 콜롱도 두부가 롱총레이 할렐루야 니넉과더비 피하게 추강지배와세 英文讲到的嘛，不如表达的来说。 The fear of man brings a snare, but whoever trusts in and puts his confidence in the Lord will be exalted and safe. 英文讲到的嘛，地母音讲到的嘛，Amplified的嘛，这边说先别看了，对不对？那要怕来说。 路里个张永清，路里个张永达来看嘛嘞，汤家果果果然带着路撇来的，阿妹，没说个，当然嘛，打港盘没成嘛，汤家果带下来撇的，汤家果带嘛，不都盘不来，打港果盘不撇的，他们妹，哎你打港果盘比嘛，哎你打港拉面的嘛，汤比嘛，都个叫。 好别提别别的耶，哎，你照顾那嘛，哎，你莫说别没嘛，兄弟。上莫说那个打港旁边莫说那个，但你呀，他妈也比嘛，哎，你头奖那呀嘛，打港那我上呀啦，兄弟，哈利路亚，阿门。照这个那芝麻人用几度也表现得啦嘛，照用这个那样牛人呢，打港那没呀个，那个不断的提提咪咪提破样的。 但你亚人嘛，你会算的，没得也不出来业绩啊，现在。Praise the Lord。阿门。叫，啥比嘛？英语，英语罗尼嘛，巴比罗尼，尼嘛罗尼嘛嘞，巴巴嘞，查罗比亚，科隆那段，龙冲梅罗比罗尼。阿门，英语讲啥嘛？叫波多波加嘞，都也母语那嘛，波比嘛，那个巴多啊，这个 strong 皮罗就嘛表现嘛嘞。Whoever trusts in and put 罗比罗尼。
ทาราพยาโกโกซาบีมาเนาะดิฉันน่ะบอกไปว่าทาราพยาโกโกซาบีมาเนี่ย put his confidence ว่าอะไรมิมิก็มิมิยงจีใส่ชาบุอาเมนมิมิก็มิมิ Crypto Atema Naga Yonji de Saichare Srago Koga Ari Atema Ta Lime Ne Lime Soyene Payata Kinga Ari Lugo Kweka Bima Chi Miaume Lubio Rapine Hallelujah Amen Nemalo Magaro Tarap Yago Kolong de Dua Long Chome Lubio Rapine Long Le Long Chome Bi Patile Payata Kinga Chi Miaume Praise the Lord Praise the Lord. Today, Tara, Lugo, Changyo, Pomo, Bene, Eri, Changyo, Cinema, Mane, Bene, Tara, Piago, Go, Sabima, Tomorrow, Ye, Confidence, Go, Tara, Piama, Tame, Go, Ye, Confidence, Go, Go, Ye, Pinyabo, Matabo, Mobu. Amen. Go, Ye, Confidence, Go, Go, Ye, Alobo, Matabo, Mobu. Go, Ye, Confidence, Go, Go, Ye, Long Nighting, Dan Nighting, A Swansabo, Matabo, Mobu. Mimi, Ye, Confidence, Go, Bematayam, Le. ทาราพยาไล่ทายามาเพิ่นฮาเลลูยาอาเมนตะชูริก็จ้ะรอลูยะลบขึ้นตาเลยก็มาเนเน่ตีตัดลามีสุเหยอะคอนฟิเดนซ์ชินโนโลตรีอะคอนฟิเดนซ์เบยอกว่าเลยเซฟเซนเตอร์ขึ้นตัวเลยมิมมี่ก็กงมิมมี่เบคอนฟิเดนซ์งาลุกไหนมาเลยงาตัดไหนมาเลยงาเปียวไหนมาเลยงาที่ตะเทอไปมาเลยสอเลอะยาเลอ้าลองก็ดีกระเน่จุมารัวทาราพยาก็ไม่โกซาชิขึ้นตัวละเพิ่น จ้าวดิกระเน่จุมารัวตัดตาเทมาลูเรโกจ้องยุบบ่หมอบเป็นเนี่ยจุมารัวเยโกซาชินกะพะย่าอะเทมาทาบีมาพะย่าอะเทมาจุมารัวเยยุบไส้ฉะมูโกตุอะเทมาทาเมซอยิงอะฉิงทันเนกะมาพะย่าเยชี้เหมี่ยวชินเนี่ยกวยกาชินกะเต็มบ่มายောက်ลามาဖြစ်ပါတယ်ฮาเลลูยาอาเมนจ้าวตะชั่วเนี่ยละပြောเลยงากะเบลูโหมะกิวไม่ใส่กูเนี่ยลูโกจ้องพ่อโลပြောเลยกะมาลูโกจ้องยุบ จ้องยุบพ่อมาฮอดกูโลပြောได้คําตะโชดิก็งาก็เบตองมาคิวไม่ใส่กูพะย้าก็เบคิวใส่ตาเอ้ลาไล่ไปดิกระเน่พะย้าทะคิงก็จม้ารอลูฤาโกผ่านซินทาเลยสร้าลูลูชิ้นลูอะลุผิดเลยอาเมนอาเมนจม้าญิม่าจ้าจ้าจ้าเดมาตู้เยตะตนาเลยจม้าอเปียงอเปียเลยเปียเปียคําจม้าตู้เปียเลยลูก็ลูเวลูอ่ะ อเมนจม้าก็เซลซิบูโลอัดโลเซลซิบูก็จม้าเอาเลยโลอ่ะบาเลยตูดีนายญาลาบ่ลาบ่ยันด้วยจม้าตามရှင်ตูลาနိုင်มาบ่ฮู้บ่ป่ะล่ะจม้าเลยจม้าเต้นတော့ရှိတယ်ตูลาเจียဖြင့်ก้าวเจียမယ်လို့ယုံเจียကမှာตูပဲခေါ်လာဖြစ်တယ်อาเมนอาเมนဆိုလူကလူပဲလို့ဟာဒီလူကမလို့အပ်ဘူးလို့ပြောစရာသဘောကမှာမရှိอ่ะဖြစ်တယ်ฮาเลลูยาอาเมนจ้ะมิมิโกโกလည်းငါကမလို့အပ်ဘူးလို့ ทินเสียเจ้าไม่ใช่หรอกงาก็ไม่รู้อัดป่าวรู้เลยสุดแล้วทินตาก็ตะเกเรลูกโกจ้องดีนะเพิ่นลูกโกจ้องอยู่จริงอ่ะบาเพิ่นแหละทองจ๊อกเนาะไอ้ทองจ๊อกโกโกบันโกทองไล่ตาเนี่ยอุดุๆเว้ยถ้าเป็นแม้ลูกฤาโกไม่จ้องอยู่อย่างอุสอพี่มาลูกฤาโกใส่ขอพูดတော့မဟုတ်ဘူးအဲ့ဒါကဘာဖြစ်သွားမလဲဆိုတော့ my julius ဆန်တဲ့အမှုဖြစ်သွားမှာဖြစ်တယ်ပြေစလို့ကြောင့်ဒီကနေ့ကျွန်တော်သက်တာထဲမှာဒီကြမ်းပိုက်လို့ကျွန်တော်နည်းနည်းအသေးစိတ်လေးကျွန်တော်ရှင်းပြချင်လို့ဖြစ်တယ်ကြောင့်ကျွန်တော်ရဲ့သက်တာထဲမှာ လူကိုကြောက်ရွံ့ပုံမှန်ပဲနဲ့အဲ့ဒီကြောက်ရွံ့တတ်တဲ့အရာတွေအားလုံးကိုကိုရောကိုပဲကိုးစားတယ်ဆိုရင်မှကျမတို့ရဲ့ကိုးစားခြင်းတွေကျမတို့ရဲ့ confidence တွေအားလုံးသူ့အထဲမှာထားမယ်ဆိုရင်ဘုရားကကျမတို့ကိုကွဲကွာလက်လုံခြုံစွာပို့ဆောင်လက်ဘုရားကကျမတို့ကိုချီးမြှောက်မှာဖြစ်ပါတယ် hallelujah နောက်ကပတ်တော်ထဲမှာယေရှုခရစ်တော်ကသာကားလိုင်လမ်းကိုမရွေးခဲ့ဘူး ကားလိုင်လမ်းကိုရှောက်ဖို့ရတဲ့အတွက်သူကြောက်ပြီးမှနောက်ဆုတ်ခဲ့မယ်ဆိုရင်မိတ်ဆွေနဲ့ကျမဒီမှာထိုင်နေစရာအကြောင်းရှိတယ်။အာမင်။ခရစ်တော်ကြောက်ခဲ့တယ်နော်။စမ်းစာထဲမှာသူစိုးရိမ်ခဲ့တယ်။သူဆုတောင်းခဲ့တယ်။ရှမာသဲထဲမှာမပြောထားလဲ။ရှမာသဲခန်းကြီး27အငယ်36ရှင်ကျမဒီနေ့ကနေပဲဒါလေးကိုကျမဖတ်ပါမယ်။ဂျေဇုခရစ်နားထောင်ပေးပါ။ ရှမာသဲခရစ်ခန်းကြီး27အငယ်36ထဲမှာခရစ်တော်ကသူဘလို့ဆုတောင်းလဲဆိုတာဒီမှာရေးထားတာဖြစ်တယ်။
ောင်းလဲဆိုရင်ထောကယေရှုကငါသည်သေလောက်အောင်စိတ်နှလုံးအလွန်ညှိုးငယ်ခြင်းရှိ၏ဤအရက်နိုင်ငါနဲ့တူဆောင်ရည်နေကြလောဟုတပည့်တော်သုံးယောက်တို့ပြောတယ်သူဘာဒီနောက်ကတော့ဘယ်လိုရလဲသေလောက်အောင်စိတ်နှလုံးအလွန်ညှိုးငယ်တယ်တဲ့တနည်းအားဖြင့်သူကြောက်တယ်ဘာကြောက်တာလဲသူကြောက်တာတော့ကျွန်တော်ကြောက်တယ်မတူသူဘာကိုကြောက်တာလဲဆိုရင်သူဒီကားတိုင်းလမ်းကိုရှောက်မယ်ဆိုရင်ဒီကားတိုင်းပေါ်မှာသူအသေးခံတဲ့အချိန်မှာသူချစ်တဲ့အဖခမဲတော်ကသူ့ကိုမျက်နှာလွှဲတော့မှာဖြစ်တယ်။ဖယားရဲ့မျက်နှာလွှဲခြင်းကိုသူကြောက်တာဖြစ်တယ်။အာမင်။အာမင်။အာမင်။ဒီနေ့ကျမတို့ရဲ့တတ်တာထဲမှာလူလူချင်းကြောက်ဖို့တဲ့ပေါကူရတယ်နောက်မှရရ။ Sorry နော်ကျေးဇူးတင်တယ်နောက်မှရရ။ဆယ်စင်ဘူးလဲမစ်နိုင်မှပြင်မယ်ဆိုတော့ကျေးဇူးတင်တယ်နော် sorry နောက်ဘတ်တော်ဒေသနာတော်စီချင်လို့ဖြစ်ပါတယ်အာမင်ဒီနောက်ဘတ်တော်ကကျမတို့တပတ်လုံးဖျားကျမတို့စကားပြောတဲ့အရာဖြစ်တဲ့အတွက်ကြောင့်ဒီနောက်ဘတ်တော်ရစေချင်ပါတယ်အဆရာကျေးဇူးပြုသူ့အပြင်ခေါ်ထုတ်ပေးပါပါကျေးဇူးတင်တယ်ဒီရည်ရဲ့ရရှိရပြေနှုတ်ပါလေဆက်သွားမယ်เนาะခရစ်တော်ကသူဆုတောင်းခဲ့တယ်ဘာဆုတောင်းခဲ့တယ်လဲဆိုလို့ရှိရင်အငယ်29 46ထဲမှာသူဘာပြောခဲ့တယ်လဲအာ26 46ထဲမှာကျွန်မဒါပြန်ဖတ်ချင်ပါတယ်ချက်တီအချိန်တိုင်းယေရှုကအေလိအေလိလာမာရှပါခတ်သနီဟုကြီးသောအတန်နှင့်ကြွေးကြော်တော်မူ၏အနက်ကအကျွန်ုပ်ဖျားအကျွန်ုပ်ဖျားအဘဲကြောင့်အကျွန်ုပ်ကိုစွန့်ပစ်တော်မူသည်ဒီနေ့ယေရှုခရစ်တော်ဖျားကသူ့ရဲ့အဖခမဲတော်ဖျားရဲ့စွန့်ပစ်မှာကိုနှလုံးကြေကွဲမတက်သေးလောက်အောင်သူကြောက်ပြုတ်ခဲ့တာဖြစ်ပါတယ်ဒါပေမဲ့ဒီကားလိုက်လမ်းကိုမရွေးခဲ့ဘူးဆိုရင်လေသူဖျားဖန်ဆင်းထားတဲ့လူသားရဲ့အားလုံးငရဲသွားတော့မှာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီကြောက်ဖျားခမဲတော်ဖျားရဲ့ညင်းပယ်မဲ့ညနာလွဲမဲ့အရာကိုကြောက်ရွံ့တော်ညာလဲစိုးရိမ်တော်ညာလဲဒီလမ်းကိုရွေးခဲ့ခြင်းအဖြစ်မိတ်ဆွေနဲ့ကျွန်မတို့နဲ့လွတ်မြောက်စွာနဲ့ဖျားကိုချီးမွမ်းနိုင်တာဖြစ်တယ်။ဟာလေလုယ။အာမင်။ဟာလေလုယ။ဟာလေလုယ။အာမင်။အာမင်။ကျောင်းဒီနေ့တချင်းဆိုတော့လေကြောက်ရွံ့တဲ့စိတ်တွေဖယ်ထားငါတို့ဟာအချင်းမျက်စုံဖယားသားသမီးတွေယေရှုအားဖြင့်ဖြစ်လာတာဖြစ်ပါတယ်ဟာလေလုယာအာမင်ယေရှုငါခမဲတော်ဖယားငါကိုမျက်နှာလွဲသွားမှာကြောက်ဆုံးဘာကြောက်လဲခမဲတော်ဖယားမျက်နှာလွဲပြီဆိုရင်သူ့ဘဝမှာဂူမဲသူမရှိတော့ဘူးသူ့ဘဝအမောင်တိကျမယ်ချစ်တော်မိတ်ဆွေချစ်တော်ဓမ္မညီကောင်မတို့ကျမတို့ကြောက်ရွံ့ရမယ့်အရာကလူကိုကြောက်ရမှာမဟုတ်ဘူးဖယားသခင်ကျမတို့ကိုမျက်နာလွဲမှာကြောက်ရမှာဖြစ်တယ်ဟာလေလုယာအာမင်ဖယားသခင်ကျမတို့နဲ့အတူပါမရှိမအောင်ကြောက်ရမှာဖြစ်တယ်ဟာလေလုယာအာမင်ကျမတို့အလုံးလုံးနေတဲ့အချိန်မှာငါသားနဲ့အတူပါမရှိတော့မအောင်ကျမတို့ကအဲ့ဒီအတွက်ကြောက်ပြီးမှသာရဘုရားကိုခေါ်လုံရမှာဖြစ်တယ်အာမင်အာမင်အာမင်ကျမတို့ရဲ့ကြောက်ရွံ့တဲ့ပုံစံတွေကလွဲနေတယ်လူတွေကိုကြောက်နေတယ်။ဒါခါလေလူတွေကိုအားနာတယ်။လူတွေကအားငါဒါလေးပြောလိုက်ရင်တော့ငါဒီလိုလှုပ်လိုက်ရင်တော့လူတွေကတော့ဘလို့ဝင်ဖန်မလဲဆိုတဲ့ဟာကိုကြောက်နေတယ်။အဲ့လိုကြောက်နေရင်တော့ဖခင်ရဲ့အမှုတော်မြတ်လည်းတုံ့တက်မှာမဟုတ်တော့။အာမင်။ဒီနေ့အဲ့ဒီကြောက်ရွံ့တဲ့စိတ်ကိုဖယ်ထားပြီးပါခရစ်တော်ရှောက်ခဲ့တဲ့လမ်းကိုလမ်းတော်ဒီမှာသူ့ကိုဖျားကောင်းချီးပေးပါစေ။ဟာလေလုယ။ဟာလေလုယ။ကျမဒီနောက်ကမတော့ဘုရားခွင့်ကြတာမှာကျမအရာဟုတ်တယ်ကိုတော့ယေရှုသာသူ့ခမဲတော်ဘုရားရဲ့မျက်နှာလွဲမှောက်ကြောက်ပြီးမှကိုတော့ကျွန်တော်မလောက်နိုင်ဘူးတထားနည်းနဲ့လောက်ဆိုရင်ပြောခတ်မယ်ဆိုရင်ဘုရားဘလို့စဉ်းစားမလဲဆိုတော့ကျမပြန်စဉ်းစားတယ်အာမင်ယေရှုကခမဲတော်ကိုဝန်ခံခဲ့တယ်ဟာလေလုယာအာမင်ကြောက်တယ်ကိုတော့မျက်နှာလွဲမှောက်ကျွန်တော်ကြောက်တယ်ဘာကြောင့်ဘုရားသခင်ကမျက်နှာလွဲတာလဲတလောကသားလူသားအလုံးရဲ့အဖြစ်တွေအလုံးကယေရှုပေါ်မှာရောက်သွားတာလေယေရှုကအဖြစ်ကို तू ဟာဖက်ဆ
glory. Come here, Payaga. A bishida, Ludago, Dua, Lacalomiabu. And I don't yet sugar to my Sato, they can make it up. Hallelujah. So come here, Payaga. A bishida, Swan Jingo. A bishida, Swan Jingo, Madridahu. To my Yeshua, Lacaladegama. Oh, Yeshua, I've been telling my dead Swan Jingo. Hallelujah. Hallelujah. Swan Jing, tell my dead Swan Jingo, Madridahu. Yeshua, I've been telling my dead Swan Jingo, Madridahu. Praise the Lord. Amen. Tokara, I love Yeshua. Come here, Sope, Mimele. Come here, Opia, Nena, Rega, Mimele. Eddie, Nena, Rega, Charema, Localuda, Alamo, getting it at Tavian. Tobia, Namara, Tahe Bongi, was eh? Now, Copia, Natovia, Shanamara, would not count you, Jaya. Hallelujah! Hallelujah! And it's out, digging it tomorrow at the Dantema. Digging it, Chow your Murigo. Yes, shoot your chill, I'm not the ghetto. ကိုရောရဲ့အလိုတော်ပဲဝင်ခံမယ်ကိုရောကိုစိတ်စိတ်ကြည့်ပဲသွားမယ်ဆိုပြီးမှခြေလန်းလန်းတော့တကယ်ပြောပြကောင်းကြည့်ပြပါစေအာမင်ကျွန်တော်တို့ခုပြောချင်တယ်ကြောက်ရွံ့ခြင်းကလေဘယ်ကဘသူကလာပေးတာလဲဆိုရင်ကျမတို့ရဲ့ယန္တူဖြစ်တဲ့စာတန်ကလာပေးတာဖြစ်တယ်ကျမတို့ရဲ့ယန္တူစာတန်ကလေကျမတို့ယုံကြည်သူတွေမတိုးတက်အောင်ယုံကြည်သူတွေမအောင်မြင်အောင် ຈົ່ງຈີດູແລະອ່ຈင်းຈင်းແລະຈ້າແລະມາຕົ້ດຕັດຫມູ່ວິນຍານມາຕົ້ດຕັດຫມູ່ອ້າມມີຫມູ່ບໍ່ຊິອາຈັມມາລູແລະຫນະລົງຕາແທ້ມາບາລີລາຖ້າແທ້ໄປເດແລ້ວຊິຈັກໂອສົ່ງຊົ່ງຜູ້ຍັງດ້ວຍຈောက်ຍົນຈင်းແລະລູແລະກໍຈောက်ຕັດແຕ່ໄສແລະລູແລະກະງາລູກໍ reject ເລົ່າໄລມາແມະງາລູດີລູເລົ່າໄລຍິນເນາະລູແລະກະງາລູກໍອະພິດຕິນເວຂັນເນາະມາແມະສູແລະ Eri atwe ko win la de kama. Paya ye amuro nye ka dota dun la mo dota ta. Amen. Amen. Ejam diga ne jimari atata ne ma. Jimari ye lo sao che de. Jimari ye bawa lanki de go. Ma dota a. Jimari ye bawa lo sao che de go. Ma au nye a. Jimari ye yandu sa la ga le. Jimari ye atwe win ye de ma. Padu go la bi ma. A lo kan ka de le so. Go go jau yun chin so la kan ha. Amen. Then he ate down your chin the other. Look now, son, a passion or your chin of your county be was eh? Hallelujah. Hallelujah. To cook your chin about it. But no, it's just show more in a year sign the abasi. But no, it's down your chin, they got tomorrow. But no, it's sink on the basi. The mouth think I want to go out. Tomorrow yet. Then they got all mean chin and you have a kid. Hallelujah. Any all mean chin and the attack on the bima. Any go go down your chin. Maybe I'm a bit. But oh, maybe I'm a bit. Hey, go go down your chin. Nah, then they never sign boo. Nah, I said that they are got payata and they are payata and yank that chin she and they are. All mean chin she and they are. One now chin she and they are. Today's name. Tomorrow showed you through a maybe I'm a bit. Hallelujah. Amen. Praise the Lord. Don't you yell? Now that's up to the two more bull of them. 1, 2, 3. Now that's up to the two more. Now the cow. Ah, chopped at the two more bulls, red valley. Oh, the room chopped up with. I got no name. Then you yell. Now the low what chopped all the more bull of them. 1, 2, 3. Hallelujah. Amen. Amen.
예수 앞에 맞짝다불로 왜 가면 되는지 봐라. Praise the Lord. 아멘. 사랑가 리 주마리의 보화 트럭디라고 외치나. 알록쇼라고 외치나. 세이푸리라고 외치나. 인양지 봐. 주마리의 잔두 사랑가 주마로 표현 비마 피아냐 마우더 표현 비마 할렐루야 praise the Lord. 너마 트웨치부. 두 트웨치나 봐래. 디로 하 ဒီမှာလည်းအကျွေးလေးပေးစရာရှိတယ်။အာဒီပြဿနာလည်းမပေးနိုင်ဘူး။အဲ့လိုတွေးလို့ရှိတော့စာလင်ကဟာလေလုယာပရိစ်ဆာလို့တို့ပြန်ပြောပါမယ်။အာမင်။အာမင်။အာမင်။ဒီနေ့မိတ်ဆွေရဲ့ကြောက်ရွံ့ခြင်းကလေမိတ်ဆွေရဲ့ထောင်ချောက်ဖြစ်မှာဖြစ်တယ်။အဲ့ဒီထောင်ချောက်တယ်မမိပါစေနဲ့။အာမင်။ကျွန်တော်ကပတ်တော်ကတည့်တည့်ပြောတာလူကိုကြောက်ရွံ့ခြင်းဒီဖြစ်လေ။ ထောင်ချောက်ကိုရှုကာတာနဲ့အတူတူပဲဒီနေ့အဲ့ဒီမိတ်ဆွေထောင်ချောက်ထဲမှာမိပြီဆိုတော့နေဆွေအဲ့ဒီကြောက်ရွံ့ခြင်းထဲမှာတဝဲဝဲလေးပြီးမှမလွတ်မြောက်ဘူးမပျော်ရွှင်နိုင်ဘူးပြဿနာတောင်းချောက်ချောက်နဲ့အဲ့ထောင်ချောက်ထဲမှာမမိနိုင်ဘူးဘုရားကောင်းကြီးပေးပါစေအာမင်ဖခင်ကတော့ကျမတို့ကိုလွတ်မြောက်ခြင်းနဲ့ငြိမ်ဝတ်စွာနဲ့ပို့ဆောင်တဲ့ဘုရားရှင်ဖြစ်တယ်ဟာလေလုယာအာမင်က
สามเณรลีอาคนเสด็จธรรมห้องจำมาชีวาเลยสามเณรลีอาคนเสด็จยาสเวชชอบดุริยาสาวคันจีนัสเซอปังเงินสักคน ยาสเวชชอบดุริยาสาวคันจีนัสเซอปังเงินสักคนชาวยาคันจีนัสเซอปังเงินสักคนจะมาโนกบดูเลยบลูพี่ยาตเลยสวัสดีเนี่ยเดี๋ยวชนะพี่เด้ยาสเวชชอบดุริยาสาวคันจีนัสเซอปังเงินสักคนอะไรก็ตัวก้าวเนี่ยจะมาว่าชาวยาลูกคนละพี่บาร์เลยชาวยาคันจีนัสเซอปังเงินสักคนพี่บาร์เลยดุริยาสุนจะมาดูดูว่าคันจีมาเลย 1 2 3 도야리오주라비두예루살렘요다로디노디세타시아아장마시디피에디지사마탄네예타라비야게디나무친제수고지슈자로마장네세마떼자네나편네시도하자로타라비야디디노네두 무레니고무소이할렐루야할렐루야디노하스타시아장무시부발로니야말레디지소아맞다셀리에메터피야멜로벼라샹봉야멜로벼라바뼈바우치마로고디지소아맞다야마타라비아이게디나무친제수고발로와말레지요메피할렐루야 마จ้าเนี่ยใส่มาเปลี่ยนแล้วเปล่าเลยพยายามเปลี่ยนไปทุกอย่างเราต้องให้บุญจีบาสิที่เจ้าอย่าเลี้ยงก็ป้าเจ้าอย่าเลี้ยงแล้วสโลเชียนเอ็งก็ชุบดีกันเนี่ยทั้งนั้นอีเดียร์ลูกมีอะไรย้อนเฉพาะเนี่ยเพื่อดูเพื่อตาเรโก้บ้าบ้าอันยอดตาอาโมยอดตาเอโรมยอดตาเนี่ยเสียใจบ่อยอันตรายมากเช่นเอริเอชมาเลยเอริย้อนเฉพาะเมื่อก้าย้อนเฉพาะกันเลยตู้เล็กเจ้าเนี่ยเนี่ยก้าวสามมาเช่นเดียวเจ้าเนี่ย รู้ยาลบที่ไหลเจ้าเด็ดเด็ดใส่ชีดที่มาเลยเจ้าเด็ดที่มาเจ้าเขาหนาลบเดียพี่อาจีสุรจ้าอะกูเจ้าสุรจ้าจะมาลบอังกฤษใช่สาระที่บ้านเนี่ยสวยเลยปัญญาชิจ้าเก๋อังกฤษซีซั่นสามหมดด้วยดาวจ้าเก๋พาลูกจ้าด่าเลยกูรอบลูอังกฤษกับพี่อ้อมเลยกูรอบดูเรียลาตมาเลย บทุรีก็อังกฤษซีซีมาลาตมาเลยเจ้าอยู่ในสิ่งที่ชีแต่แม้ทูชาราดูว่าพยาอัตโนจายโนพยาดาวิยูราเชเดฮาเลลูยาฮาเลลูยาอเมนพระเจ้า โลยอชมาเมลันดีมาเจ้าเดดีมาเจ้าเดดีมาอังเกตโตมาด้วยอะไรโยชมาเมลันเจ้าเดทาราพยาโกชาเชงาตบอชาเล ที่นี่จะมาเรียนเจ้าอยู่มูลนิธิสังจุดเรียกคำว่าทับยีนี่ผมบอก
ကျွန်တော်ရဲ့ဘဝတက္ကကိုလည်းလမ်းပြပို့ဆောင်မှာဖြစ်ဖြစ်ပါတယ်ဟာလေလုယာယေရှုကဲ့သို့ယေရှုရဲ့လမ်းစဉ်ကိုလိုက်ပြီးမှထိုလမ်းကိုလျှောက်တဲ့အခါမှာအဆုံးမှာတော့
ဒီကနေ့ငါကဖခင်ခရစ်တော်အဖြစ်အောင်မြင်တော်သူဖြစ်တယ်ခရစ်တော်အထဲမှာစိတ်ချတော်သူဖြစ်တယ်ဟာလေလုယာလုံခြုံတော်သူဖြစ်တယ်ဟာလေလုယာဖခင်ကငါကိုတောင်းရင်ယူမှာဖြစ်တယ်ဆိုတာကိုယုံကြည်နေချီးလန်းလန်းရအောင်လို့ဒီနေ့အိမ်နောက်ကဘတော်နဲ့အထူးပဲခွန်အားပေးလို့ပါတယ်အယောက်စီတဲ့ဖခင်ကောင်းကြီးပေးပါစေနောက်ကောင်းကြီးတဲ့နောက်ကဘတော်နဲ့ကျေးဇူးကိုရှိပါစေ